စာရေးရှိကဒီလိုရေးလို့ရှိတယ်ကျွန်တော်ငယ်ငယ်တုန်းကအထိရောက်တဲ့ဘုံထိတ်မှာဗုဒ္ဓံဓမ္မံသံဃံလို့ရေးရတယ်ဆရာကအရင်ဆုံးတာလိုက်ဆက်တာနမောဗုဒ္ဓံယသိတ်တံလို့ရေးရတယ်အခုလဲတောင်တော်ရွှေပုတ်ပွားဟာသီရိမင်္ဂလာအညာမြေဤမန္တန်တောင်သုံးလုံးဆိုင်တောင်သုံးလုံးလာဆိုင်တာမဟုတ်ဘူးမိတော်ကြီးဖြစ်ပြီးပေါက်ကွဲသွားတော့တောင်မာကြီးရဲ့ထိတ်မှာဘူးလေးသုံးဘူးနဲ့မီးဘိုလ်ကလေးနဲ့တူသမင်းချက်တဲ့မီးဘိုလ်လေးရင်လို့တဲတဲ့မီးဘိုလ်လေးနဲ့တူတော့မြတ်ခဏောက်သုံးဆိုင်ခဏောက်ဆိုမီးဘိုလ်ကျွန်တော်တို့ဒီလိုနဲ့ဒီဂိကြရဲ့အရာသာဂိကြရဲ့တည်သချင်းကပြီးတဲ့အသည့်မရှိသေးပါဘူးကြီးမာလာဩဒီမတန်မြန်မာဆန်တဲ့တခြင်းကလေးပါလားလို့ခံစားရတဲ့တခြင်းတွေကျွန်တော်ငငယ်ဒါပဲကြားရတယ်ရွာမှာပွဲမရှိဘူးရွာမှာပွဲလာကြတာမရှိဘူးဘာပဲကြည့်ရလဲရုပ်သေးပဲသွားကြည့်ရတယ်အဲ့ဒီရုပ်သေးကိုကျွန်တော်ရွာကမဟားနိုင်မှုဆင်းရဲလွန်းလို့တခြားရွာမှာညနေဆောင်လို့ဘေးတီဘေးတီဘေးတီအတန်ကြားတော့မှကျွန်တော်တို့ကရုပ်သေးပွဲသမားလှည့်နဲ့သွားကြည့်ရတာအဲ့ဒီကိုကြီးကျော်ကအဲ့ဒီရုပ်သေးပွဲသွားကြည့်တယ်မြင်းကြံတယ်ကမင်းစကြန်းကမင်းကလေးတယောက်ဘဝတခြင်းလေးရတော့ကျွန်တော်တို့သိကြိုက်တာပဲဘာလို့ကြိုက်တယ်လဲကျွန်တော်တို့ဘဝနဲ့တူလို့ရေခပ်ပြန်ကတိလှဖို့ဘီမှန်ကဘယ်စင်းလေးတောင်းတောက်အောင်မွေးသဘဲခွေးဘသူဖွက်ကြစိတ်ပြစ်ဖို့အေးလောင်စားနဲ့ရောင်းမရေလောင်စားနဲ့ရောင်းမရေရှာကြည့်အောင်နဲ့မောင်ကြီးရေမောင်ကြီးရေစောင့်ပါအောင်စပယ်ကိုပန်းကြည့်အောင်မလီတပည့်ပြားခြုံလိုက်အောင်မလီလုံမပြူနေပွဲသွားကြည့်တဲ့ဒီသချင်းကြားတော့လေလေဝင်းမင်းတို့ငယ်ဘဝတွေတရိယာတွေကျွန်တော်အမေကျွန်တော်တို့14နှစ်သားပြီရှင်မပြူပါသေးပါအမေကမျက်ရည်ကျတယ်လူတကာအလှမန်းတက်အမေရောက်အောင်သွားမန်းတက်ကပြန်လာရင်အမေငိုတယ်နှစ်ချက်တစ်ချက်ကငါသားတွေတယောက်က14နှစ်တယောက်က16နှစ်ရှိပြီရှင်မပြူပါသေးဘူးအမေကရှင်မပြူပါသေးတာကိုအမတန်ဝန်းနေရှာကျွန်တော်တို့ကလည်းမပြူပါသေးဘူးအရာကြီးတွေကထောင်ထောင်မောင်းမောင်းဖြစ်နေပြီဒါသေတော့ဆရာတော်ဖခင်ကြီးကကြောင်းခေါ်တယ်အမေဒကမာကြီးရဲ့တဲ့ဒကမာကြီးကချွေတင်းကားပိုင်ထားပြီးတော့မှကရိုးဝါဝဲစားချင်တာကိုကျောင်းကြီးရှင်ဖြစ်သားကြီးရှင်ဖြစ်ကျောင်းကသင်္ကန်းနဲ့သာမဏေမြောက်ပါတယ်ဒကမာကြီးရဲ့အမေကမရဘူးကျွန်တော်မရတပိတော့ချွေနေစာလေးနဲ့လဲချွေးချင်မွေးချင်လို့ပါဖေဟာတပိတော့ချွေနေစာပါချင်လို့ပါဖေကျောင်းကြီးရှင်ဖြစ်သားကြီးရှင်ဖြစ်အမေကလက်မခံဆရာတော်ကြီးကဆုံးမတယ်ကြားလူကအလှူအိမ်ရောက်ရင်အမေတပက်ကလေးခေါင်းပေါ်တင်ပြီးသွားလိမ့်ရှိတယ်။အမေခေါင်းပေါ်တပက်တင်လာကန့်လန့်ကလေးရှင်းတဲ့နောက်ကလေးဘယ်ဟာဖြစ်မဲ့ထင်တယ်လဲ။ကျွန်တော်မြန်မာတွေအလှူတန်းသွားရင်မင်္ဂလာကိစ္စသွားရင်တပက်ကိုရှင်းတဲ့နောက်တင်တယ်နော်။တိလရှင်းတယ်ကြည့်ရှင်းတဲ့နောက်တင်လား။ကန့်လန့်တင်ပြီးသွားရင်သေးကြပြီဒါကိုကျော်သူတို့စီသွားတာ။နာကြီးသွားရင်ကျွန်တော်တို့လူမျိုးကကန့်လန့်တင်တယ်။သတိထားကြည့်ရှေ့ကမြန်မာအမျိုးသမီးကြီးတွေရှေ့နေတော့တင်ရင်အလှသွားတာ။ကျွန်တော်တို့ကခေါင်းပေါ်သဘက်တင်တာတော့ဆနစ်ရှိပါလေ။အဲဒါလောက်ဆနစ်ကြီးတဲ့လူမျိုးအခုမှသာစကားပြောတွေကမပီဘူး။ယဉ်ကျေးမှုတွေပြောင်းသွားတာဖြစ်ကုန်တာ။ကျွန်တော်တို့အင်မတန်ဆနစ်ကြီးတဲ့တချင်းကလည်းဗာလေအမင်းလို့တဲ့တချင်းအားလုံးကြားမှုတွေဒီဖြစ်ကလေးတွေဆိုပြဘယ်မှငုံမဲ့လို့ရှိဘူး။မြို့လေးကမန္တအရက်မာတဲ့ကုသိုလ်ကြောင့်အိုးလျောင်းငယ်ပြူလျောင်းငယ်ပြူရှင်လူပြူငယ်ကလေးကကြောင့်အိုးလို့ကြောင့်ဆိုလို့ရွှေတော်တုံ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 ပြုံးပါဇက်ကတီးလိုက်တဲ့တိုင်းပဲနော်အဲ့ဒီတုံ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 ပြုံးမှတမန်တလုံးမူတာပြောဆရာကတယောက်ချင်းလိုက်ပြီးခပလာပြန်နဲ့ရိုက်တာမဟုတ်ဘူးနော်သ
तू पौने तू चीले जा तू सखोने तू सीरोने चीले जा टों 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 ब्यों सुलाने बे बमामा मखाने मु ब्यों तांचालू मंगो ये रा बमागु महोदय जावे बमागा ब्यों तांचाए मुरे अमीरे मुरे चलो सनी युवालाई युवाले चमंडा लो मुरे ना उसमें जीरो चलो लट्टू मिले जीरो कमिया बालू मुरा से मधुरी ले शिया मुरो लाई मुरा में चलो लुमिवा अपोशी ले मुरे न्यूलेगा मंडा अय्यका कुदो ले जबेरे जमुचे ले म्यूसुला शिया सिंजु म्यूसुला जीरो म्यूजीले मुयोहा जीले उपयोगा अल्लू सिंजु तलो म्यूसिंजु यमामें ले चका जीरो सिंजु योहा जीले म्यूको अलेमा मंडा कले छोलो वहीं भी छेरे पसाने शिनु भी उंगे करेगा अगुत तत्व कूजे जो त्याना करने का सियारो प्यारी तामनी बुआ करे सावठारे चां लयांगा योवी को लयांगे लीगाई का पैम को चांग कामुआ मो योवी को चनोरु चमारु चांग अले चाव्यामी तेरे चिन्ह तेकों न्यूलेगा मंडा अया मारे कुदो चाऊ ओ लयांगे ब्यू लयांगे ब्यू शिनुयोंगे करेगा चाऊ ओलु श्वेतो तामनी लिया अजूएगा मटाइन देवुं मिवान नबागा तामनी फिर मिन्यन नाबी अदालिया मेमे गांव ब्याह ब्याह ने तोड़िया शे कॉबी आउ ना कहाँ बो तोड़ी चेन यंग लेने जाऊँ तू डे तब मैं तू से थे छोले जा चुप्पा कोई तो भाई जो मनाई मने पाई अमेरिका ये कहाँ से मार साबलुई अन्नगा डे डाउन लाग ले आगा ना डाउन लाग शीरे पर भाई छोटे पैसा लीजिए अमेरिका ये मार पाई लो त Chang ro gure lai me pye Chang ro gure lai me pye Chang ro gure lai me pye Besa benwa maung te malo do Besa benwa chang maung te malo do Amigo sanju no lu pyo biwa o बेसा बनवा माउंटेन में लो लो कोई मच्छर नहीं ना कमीरा लो मेरा लो जब एक जब उन्हें सुन तामने पिया मने पियूं अच्छा मिया मैं मैं तो ताना बंग तो तुम्हें रा तालिया ना ले तो तामने तांतु चलना लो कोई जाऊं तो आ रहे ना ताली तो इमा तामने रे भाषी है अरे मिला सु अपने का पिता ताई सेरो पिया मछुआरे ताशिम्पी लाभियानों ले मछुआरे बाने देखा रिचा शिनिचा मिबान नबा इम्पोर्टेंट चीनू ले या युवामाशिन दवाशी ऐसे युवालों पेरगा पे जिलो चाऊने जिले सी नो बियोमली ने लो अली युवा ते युवालों अपेरगा पे भी शिका जिलो कायु चे जिलो अपने नित्या आपसे यमाज़ी आपसे नेशनल आईडेंटिटी लो करे अम्यूटा जाती उबली सिंह ने चलो उसी में माजी दिन निकल जाए अगर वो चलो दुनिया में ज़्यादा दिखान चाव मटे जाओ नेगान तो नंदिया लाई होले का बादवा तू याले ये मतलब हिन्ना से आकाउं ने टांबाइंगा पुए थे रो म्याबाइंगा मची हुआ जो पीने म तीबे का सिंमोटारे साइंटेरो हुबे का सिंदिलो मया या अंशिया पापिलो लेम दिवु निन्यु किने निन्जांजिने बाचलो सिंदुं बाने मालिया कागे मा दुजे मट्टे याने चलो नाउना मा कासां हुबे दुवा उंबाने चलो चलो बियोले मालु कम्या बुदुं बियोले आलु माहंगा बियोले आले तियाउ थे येले राजा हुबे दुवा उंबाने जाने चलो लूमियो बा पहले उसके मामले में जीसी भी लोग को ले बीमारी जो कि पहले से आई तो किंगो रो माइंड उस सांग भी लो अमिरुदा संजीव ने जैसे संजीव ट्वेंटी ओवी में जीसी भी ने चंग को ले दो मासी यंग को ले चंग को तो उसे तो बाई जीसी भी को ले लोग दो मासी यंग ये ले को ले
Takkan saya dengan golongan gain takkan cowok gain takkan basi gain kue rawe. Pasal bala kue rawe, pasal bala leka. Komunen parti kuatnya, komunen parti ala apiune anilir kue rawe. Tiba yang dalam nasinya timnya kue rawe ni, kenalu, apa lu kue ni jadul le, angosya tengkong le, mac kue jawa ni lo. Tawuti mana ni ni ini ni yang ni tu sah ni mu ni dah apa yang tu yang jawa jadul dah dika pialu ini cepat silam jawa ni ni jawa saji dah jadi si ni bisa berhobi awal ini cemba ni misalnya lumer dika thaluk dah di diwe ceti wahai jadul lumer mana tu leh orang perane ini yang tanggung macam mana pertama anda guna caya lampau tempi itu semua mui jua angkat yang sama, bawa angkat caya lampau itu tuhan tu perane itu semua tanda itu semua jua, bawa orang tengah jam sekarang bule tanya orang siapa macam yang si orang lu macam lu, bawa orang lepian jodoh ke angkat nang lu lagi macam aye. Mencari ni ya, lalai pihon jodoh malu tu. Naga, cuma si sini baru amat, oh malu, siapa yang jual? Beranai jadi yang tangguh mencuba pertama degu ne, caya lampau pun agak susah ni lah. Tapi juga jangan mula aku. Mungkin doa bapa jangan lalai pihon jodoh kaya malu, mungkin doa si jangan masuk. Perbaik kesuju, kangguh zaman walau ni terlalu hebat, buku awak. Naga tak pun mampu ni lah, naga. Jibu lagi, walau memang itu begini, siapkan juga. Nalung cedok, nalung poling memang nalung cedok, lelung poling memang lelung cedok, silung poling memang. Nasa nasa, tujuh hari memang. Ngau tak khususlah, wujud ya sudah. Mungkin ni ada walau pada perbaik juga, begini usah tu. Ada tu he. Di walau siapkan juga, nalung nalung poling memang itu berbiola apa, piah. Orang orang yang pergi leh, hau deh, terlom pergi tu, na lom boleh. Aje na lom pergi tu, ni lom boleh. Ada mana lagi kemauan? Bobo angsur tu cuma sura. Bayang gua masuk tanero, cinta awmi awi. Ngaji piawale, wat lenggu dati. Mimpi ang, piannya yang aku naik ni, oh. Tayang umasuk tanero, tiada amniabi. Ngaji piawale, wat lenggu dati mimpi ang, piannya yang aku naik ni. Pertama kongyang bubu angga, ike tu hianzua piannya piari. Tiba yang hari, lupa rancangan. Atim cila kaga, asaga wat lelungan nelung cila di. Nelung kepianjo, lelung boleh bi. Nasatura hari jono, bermat guba kamya. Kemanya nasatura, bermat guba kamya. Mahogu guro. Nampuai kuera hari, jono du pemandu gua kamyah. Nampuai kuera pemandu gua pisau abisura kau ne lala mau bahu. Raja makuai mapia, jika tu nyiu suane, nyian suane, aduh cintu ni caya macam apa? Pasal tu le, ni wimi lu, jika ada bawa ni, jika ni bawa ni, macam tu bawa, macam ikem mila babi. Sau saran ni ada dengan masih ni babi, jangan rumah sau tu payah bu. Sebab ini ni sangat tua, dan ni lom sebab ini tu sih kan ni posisi ni, tu sih kan ni sebab ini jadi ni. Ayah payah sih kan lu bibi semua ni jama, nyawa ni mesti jadi tu pilih. Kau ni nyata bapa mana dia muka. Dan ni lom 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 bima, ni awal ini macam ni je aku. Enjar aku mimi sih bu, mimi dah ingat aku. Aku biro sapa ke yari. Bebe madu kali ni cakap kencar yari. Mimi zat ini je lain cuci cak. Nenek ni ni nara apa? Mimi zat ini apa yang dia dah? Madu kali ni cuci cak. Bekap apa? Jangan ruh alu sapa ke yari bawa kene. Jilu saiz yari pihla lah pihpari. Raja, jika ni apa yang dia dah mak kalau kecil ni lagi jangan. Kebapa masih dia besar, aku pasti dah le.
electronic ငွေပညာကကျွန်တော်တို့ရှေ့ရှိနေပါပြီသိဝေးတယ်ဆိုရင်လည်းစာကြည့်လိုက်ပြီးရှေ့နေပါပြီတချို့ຢွာတွေမှာစာကြည့်လိုက်မသွားရဘူးတဲ့မိဘအတားကျွန်တော်တို့ကဟောခဲ့တယ်စာကြည့်လိုက်မသွားရဘူးလို့တားတဲ့မိဘနည်းနည်းကြည့်လာလို့အဲ့ဒီသားကအရက်ဆိုင်သွားရင်တားလို့မရတော့ပါဘူးနည်းနည်းကြည့်လာလို့မိုးရစေဝါဆွဲပြီးဆိုရင်အဲ့ဒီသားကိုတားလို့မရတော့ဘူးငငယ်ကလေးကစာကြည့်လိုက်မသွားစေရဘူးဆိုတဲ့မိဘများဒီထဲမှာပါရင်လည်းတလက်စားလည်းပြောမရစေစာကြည့်လိုက်စာသွားမဖတ်ရဘူးလရလရနဲ့ကို့ကျောင်းစာတဲ့ဘယ်ဟာကအရေးကြီးလို့ဒုံးဆိုတဲ့မိဘတွေရှေ့ကောင်းရှေ့နိုင်ပါတယ်စာကြည့်လိုက်မသွားရရင်အရက်ဆိုင်သွားလိမ့်မယ်အဲ့ဒီကျမတားလို့မရနိုင်တော့ပါဘူးဒါကြောင့်ပညာသိအရေးကြီးတယ်မေတ္တာသိအရေးကြီးတယ်ကျွန်တော်မျိုးမှာသိသိသာသွားပြီးရင်ကျင်းမှုတွေကစိတ်သုံးသွားပြီဘုန်းကြီးဟန်းစကားမပြောတတ်တာတွေကျုံသွားပြီကျွန်တော်သမီးလေးရှိတယ်အိမ်ကိုဆရာတော်ဖျားများကြွလာရင်အိမ်ထဲဝင်သွားတယ်ဘုန်းကြီးချက်လုံးပြုပါတော့မဟုတ်ဘူးစကားမပြောတတ်တယ်ဟုတ်ကဲ့ဖေယားအင်းပါဖေယားဟုတ်ကဲ့ဟုတ်ကဲ့ပြောလိုက်ပါမယ်ဖေယားဖြစ်ကုန်များဘောတော့မနှင်းနဲ့မေးကမေးကင်းတယ်ကြွားမှာဟဲ့သမီးပကံလေးတစ်ချက်ပြန်စားဟုတ်ကဲ့မေးဘာလို့ဘောတော့မေးခညက်လေးတန်းတန်းလေးထည့်စားအလုံး20လောက်ဟုတ်ကဲ့ပါမေးဟဲ့တပက်ကပခုံးပေါ်တင်စားဘာလို့ဘောတော့ဆရာတော်ဖေယားကြီးသွားကရမှာဆရာတော်ကြီးကခညက်သိကြိုက်တာဩဟုတ်ကဲ့ဟုတ်ကဲ့မေးမိုးချုပ်နေပါမေးရဲ့မနေ့မှကပ်ပါစကိုင်းမှအေးသွားစားမှာမနဲ့ရတဲ့ကလေးပခုံးတင်တော့မအီကပြဆရာတော်ဘုရားကြီးဝတ်ဖြစ်ရင်ရှေ့ကိုတပည့်ကလေးနှောင်းရတဲ့သမီးအဲ့ဒါတို့ယဉ်ကျေးမှုပဲဒါယဉ်နှောင်းတဲ့တစားလို့ခေါ်တယ်သမီးသိပါတယ်မရဲ့ကလေးမပေါ့အေးကန်သွားဆရာတော်ကြီးကတက်တော့90လောက်ညနေဆောင်လေကားတက်လာတယ်မဲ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 နဲ့ဟဲ့ဘယ်သူတော့ရတာမနှဲမှာဘုရားဘယ်သူသမီးလဲနေရဒကမကြီးမဲကင်းသမီးဘုရားအဲ့ကံဘာတွေတော့ခဏချက်ပါဖျားချက်အဲ့ဖျားရှင်ကိုယုံဝဖြစ်စမ်းပြီးမှငါဝဖြစ်ရတယ်။ကဲသွားတော့သွားတော့သွားတော့မိုးချုပ်ပြီးသာဓုသာဓုအဲ့ဒီတော့မှမေးမာရသရိယာတွေမနှင်းရပခုံးပေါ်သက်ကလေးကျင်တပိတော့မှပြန်ကြွပါဦးမယ်ဗျာ။ဟာဘယ်လိုပြောလိုက်တယ်။တပိတော့မှပြန်ကြွမလို့ဗျာကြွကြွကြွလေကားထိရောက်တော့ဟဲ့နဲ့မေးဘယ်သူမဲကင်းလှွတ်စမ်းမရိုင်းလိုက်ကြတာမေးမသိလို့ဖြစ်တာမေကင်းကဆရာတော်ကြီးခေါ်တယ်ဆိုလို့လားရှင်ဘုရားခေါ်တယ်ဆိုလို့ပါဘုရားအောင်မတည်နေသမီးအသက်ဘယ်လောက်ရှိဘူး18နှစ်ရှိပါပြီကြည်စမ်းတပည့်တော်မှပြန်ကြွပါဦးမလဲပြောသွားတာကောင်းသေးလားဟာဘယ်ကောင်းမှမလဲဘုရားစိတ်မရှိပါနဲ့ဘုရားတပည့်တော်မှအိမ်ရောက်ရောက်ချင်းမိန်တော်မူပေးပါမယ်ဘုရားဟာမိန်တော်မူပေးပါဦးမယ်နင်းကပူဆိုးနင်းရောက်ကြပါသူမောင်ညွှန်လှွတ်စားရည်ကဒါလင်းကမဆုံးပါလို့မောင်ညွန့်ထေဆိုင်လိုက်ချာမောင်ညွန့်ကလိုက်လာအရှင်ဖေရတပည့်တော်ခေါ်တယ်ဆိုလို့ပါဖေအေးခေါ်တယ်မင်းသမီးကတပည့်တော်မှပြန်ကြွပါအောင်မယ်ဖေရဆိုလို့ဆုံးမဘူးမင်းမယားခေါ်တာမင်းမယားကအိမ်ကျမှာမင်းတော်မူလိုက်ပါမယ်ပြောနေဟာစိတ်ထဲမှာချမ်းသာလိုက်တာဖေရမိုက်လုံးကြည့်လိုက်တာဖေရမင်းမှာဝတရားရှိနေပြီအရှင်ဖေရအဲ့ဒါဓာန်ပေးရမှာဖေရဘယ်လိုပြင်ကောင်းမလဲဟာဒါတော့မရိုင်းနေမှာတော့နောက်နောက်ကြောင်းနေခြေတော်ရမချစင်းနေဖေရခြေတော်ရမချစင်းနေဟာမေးအိမ်မသူရှိသလိုရောက်ခမကြီးရှိပါသေးဖေရလှော့ဆန်းရောက်ခမကြီးရောက်ခမကြီးကတာတုံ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 နဲ့ရှင်ဖေရခေါ်တယ်ဆိုလို့ပါဖေရဟာခေါ်တာပေါ့မင်းသက်ဘလောက်တော့90ကျော်ပါပြီဖေရမင်းမိကအသုံးမကျတော့မင်းသမီးခေါ်ပူဆိုးမင်းသမက်ကဒါတီလာဘုန်းကြီးဟန်စကားမပြောရပါလားမင်းခုနှစ်ဆယ်ကျော်အိမ်ကြီးအိမ်မှာရှိနေရတယ်ဒီလိုဖြစ်ရသလားဘယ်လိုကဘယ်လိုဆိုတော့ကြားတော့အဖိုးကြီးကမြေကြီးတွေ့ကြတဖိုးနဲ့မြေကြီးတုတ်အိမ်နဲ့ကိုတော့မငုံနဲ့မင်းမှာကိုတရားရှိပြီဒီသုံးအောင်နဲ့နေရတာတပည့်တော်စိတ်မြတ်လာပါဗျာတပည့်တော်ကလည်းအသက်ကရှည်လွန်းလာပါဗျာဒီကိစ္စလည်းမဟုတ်ဘူးပဲကိစ္စမဆိုပါဗျာသူတို့အမိမောင်မတည့်ကြပါဘူးဗျာမတည့်တာမင်းပြစ်ပဲခွင့်တော်မူပါဗျာတပည့်တော်တခါတည်းတွေးမိတယ်ဖေဘယ်လိုတွေးတော့ဒီသုံးအောင်နဲ့နေရတာလဲဆိုင်ရင်ငါဘဝနဲ့ထံပြန်လွန်တော်မူရပူကောင်းတယ်ဟာမင်းကပူဆုကွာထားပါတော့ရင်ကျေးမှုတွေတကယ်ပြောင်းသွားပြီဆိုရင်ကျုံကြည်ပါကျွန်တော်တို့လူမျိုးကရင်ကျေးမှုကြီးတဲ့လူမျိုးပါ
ကောင်ဆောင်လို့ခေါ်တဲ့တလေထုံတန်းဒီအပြည့်ရှိတယ်စကောင်ဆောင်လို့ခေါ်တဲ့ယဉ်ကျေးမှုအငယ်လေးတွေကျွန်တော်တို့မှအများကြီးကောင်ဆောင်လို့ခေါ်တဲ့ယဉ်ကျေးမှုစပလိုက်ဇေးရှင်းလို့ခေါ်တဲ့မဟာယဉ်ကျေးမှုကျွန်တော်တို့မှရှိတယ်အမေရိကန်နိုင်ငံမှာရှိတဲ့ညီလာခံတစ်ခုမှကျွန်တော်ဆွေးနွေးပါတယ်ကျွန်တော်တို့ကမဟာယဉ်ကျေးမှုနဲ့နေတဲ့လူမျိုးပါတခြားကစာရေးဆရာတွေအမေရိကန်ပါတယ်
ူကလေးကလှပ်ပေးတဲ့သပိတ်တော်တဲ့ကျွန်တော်တို့စွန်းလောင်းလာတာဒီကနေ့ချင်းနှစ်ပေါင်း2600ရှိပြီအလုံးအောင်သွားကြတယ်ဖယားရှင်လက်ထက်ကလေးကစွန်းလောင်းလာတယ်သပိတ်တော်လှပ်ပေးရင်ကျွန်တော်တို့ကြီးကြီးညိုညိုရိုးရိုးသေးသေးလောင်းလှူလာခဲ့တာဒီကနေ့မနေ့ချီပဲကျွန်တော်တို့စွန်းလောင်းခဲ့တယ်ဟုတ်တယ်ကချစ်သောစာဖတ်ပြည့်သမ ्या အားလုံးကိုမလောင်းတော်မှအိမ်ကလောင်းနေမိသားစုတွေကြီးပဲပြန်စစကြည့်မိရဲ့လားစွန်းလောင်းတာနှစ်ပေါင်း2600ရှိပြီဆိုတော့လူမျိုးယဉ်ကျေးမှုတစ်ခုကအဲ့လောက်မျက်မျက်နုံနုံကျွန်တော်တို့ရင်မာပိုက်စောင့်ထိန်စောင့်သိအပ်တော့ကျွန်တော်တို့ရဲ့ယဉ်ကျေးမှုအဖြစ်ကျွန်တော်တို့နေခဲ့ကြတဲ့လူမျိုးကျွန်တော်တို့သားသမီးတွေလက်ထက်စွန်းမလောင်းကြတော့ဘူးဘာဖြစ်လို့လဲစွန်းလောင်းမဲ့အချိန်မှာကလေးတွေကကျူရှင်တက်နေရတယ်ကြောင်သွားနေရတယ်သင်တန်းပေါင်းစုံသွားနေရတယ်စင်ကာပူရောက်နေကြတယ်ဩစတြေးလျရောက်နေကြတယ်ဘယ်သူတွေဆွန်းပြောင်းလောင်းသွားတယ်ဟောက်ယူချက်ကမိကြီးဖာကြီးတွေကဆွန်းလောင်းနေကြတယ်ခိုင်ကိုယ်တော်ရက်ကိုယ်တော်ပင့်ကိုယ်တော်ဖိတ်ကိုယ်တော်များအင်းရှိစက်ကွန်ဒရီချသပိတ်တော်ကလေးလှက်တော့ကျွန်တော်တို့ဖနက်ကလေးချွတ်သပိတ်ကလေးပခုံးတင်ပြီးဒီကနေ့ချင်းဆွန်းလောင်းနေကြတော့မှဒီရင်ကျေးမှုတွေကျွန်တော်တို့ကပြောက်မခံနိုင်ဘူးရင်ကျေးမှုစီလည်းပဲနိုင်ငံရေးပါပဲရင်ကျေးမှုပြတ်သုံးပြီဆိုရင်ကျွန်တော်လူမျိုးပြတ်ဖို့သိတ်မကြတော့တိုင်းပြည်တပြည်မှာနှစ်ချက်ပျက်စီးလာပြီဆိုရင်သတိရထားကြတော့ပါလေ moral crisis ကိုကျင့်သီလတွေပြတ်ကြပြီလားငါစားရဖို့ပဲငါသိတယ်ဘယ်သူပဲဘာဖြစ်ဖြစ်ငါအတွက်ပဲရည်ကြီးတယ်ငါမိသားစုပဲရည်ကြီးတယ်ဆိုတော့စိတ်သက်တယ်တတော်တဖပဲတုံ့ရမယ်ကွာဆိုတော့စိတ်သက်တယ်တော်ကြီးမြတ်မဲလို့ခေါ်တဲ့ law of jungle ကြည့်တဲ့ကောင်ကငယ်တဲ့ကံကိုအချိန်မရွေးနှင်းပန်းနှိမ့်ဆက်လို့ရတယ်ဆိုတော့အတွေးခေါ်ရှိလာတဲ့အဲ့ဒီသီလပြတ်တဲ့လူဖွဲ့စည်းဟာမကြခင်ပြည့်စည်တော့မယ်ဒီလက်တော်ရဒီမှာဒီရင်ချင်းမှုထွန်းကားသေးပါဘူးသို့တော်လာလိမ့်မယ်ငါတတငါကြည့်တဲ့ selfish အတ္တကြီးတဲ့စိတ်ဓာတ်တွေဟာကိုယ်တယောက်တည်းထိခိုက်တာမဟုတ်ဘူးလူဖွဲ့စည်းပါထိခိုက်တယ်ဒါက moral crisis ကိုကျင့်သီလပြည့်ချင်းအကျက်ကျဲကြီးကျုံလာပြီဆိုအဲ့တိုင်းပြည့်တော့ဒုတိယအကျက်တဲကတော့ identity crisis ပုဂ္ဂိုလ်ကိုလူလို့သတ်မှတ်ဖို့တောင်ပုဂ္ဂိုလ်ကိုမယုံတဲ့အဖြစ်နဲ့ကျုံသွားပြီဆိုရင်အဲ့ဒီလူအဖွဲ့စီပြည့်စီတော့ငါသားတွေပညာမတတ်ပါမလားငါသမီးလေးပညာမတတ်ပါမလားဒီကလေးတွေအရွယ်ရောက်တော့ဘွဲရပြီးအလုံးမရပါမလားငါကအသက်ဘယ်လောက်ရှိဦးမှာလဲငါကျမ်းမာရေးရဘယ်လိုရှိလဲငါအသက်နဲ့ငါအပူပင်ကင်းကင်းနဲ့ဝိပဿနာတရားမှငါအားထုတ်နိုင်ပါမလားငါဘဝကူးကောင်းအောင်ငါအတွက်ငါပိုင်ပိုင်နိုင်နိုင်ကြီးဆုတ်ပြီလားမဆုတ်မိသေးဘူးဒါဖြင့်ငါလူဖြစ်ရတာဘာအဓိပ္ပာယ်ရှိလဲဘာအဓိပ္ပာယ်မရှိဘူးလို့ self confidence မိမိကိုယ်ကိုမိမိမယုံတော့ဘူးဆိုရင်မယုံတဲ့လူတွေများလာပြီဆိုရင်အဲ့ဒီလူဖွဲ့စည်းပျက်စီးတော့မှာပဲဘုရားရှင်ဘုရားမူကလည်းကဘာကအချင်းချင်းပြစ်တဲ့အခါမြမကြီးတွေကပန်းနေတယ်ပန်းအဝတ်စားအနီးနဲ့ကဘာပြတ်တော့မဟိကဘာပြတ်တော့မဟိလို့ဩရကပ္ပတောလဟလာကြီးဖြစ်တယ်လို့ပဲကျွန်တော်တို့ moral crisis ကိုကျင့်သီလတွေပြစ်တာတွေများလာပြီဆိုရင်ကိုယ်ကိုယ်လူလို့သတ်မှတ်ဖို့တောင်မှအားမရှိတော့ဘူးဆိုရင်ကျွန်တော်တို့အဲ့ဒီတိုင်းပြည်နဲ့အဲ့ဒီလူမျိုးအခြေအနေသိပ်မကောင်းပါဘူး။ဒါကြောင့်မေတ္တာအားဖြင့်ပညာအားဖြင့်ကျွန်တော်တို့ရှေ့ခီးသွားရမယ်။ပညာသိရကြည့်တယ်။ပညာကကိုကမစီမံမခန့်ခွဲနိုင်ရင်သူများကလာစီမံခန့်ခွဲသွားလိမ့်မယ်။ကျွန်တော်တို့ပညာကြီးနောက်ကျတယ်ဘလောက်နောက်ကျလဲ။ဟောက်တိနာကအရှိတောင်အာရှဆယ်နိုင်ငံကျွန်တော်နောက်မှာဘယ်သူမှမရှိဘူး။နောက်ကိုကရှေ့ရလူတောင်မှကိုမမှီဘူးဘယ်တော့မှမှီလဲမှုံမှုံတောင်နှမမြင်ရတော်တော်နောက်ကျနေပြီ
I don't think I'm a dying bucket. John Dunga, Chicka, Bude, General Lumio, Piansen Zati, Pinya, Matalu, General John Dunga, Chicka, Bude. But you know, men let him up, but my English, my secretary, don't be yet, don't do the truth, be like Yare. Amarabuka, Bagaman let him up, do the idea, English and my secretary, General Makugan. But whatever what today, darn it. ကျွန်တော်တို့အင်္ဂလိပ်ကိုမခုတ်ခါနိုင်ခဲ့ဘူးဒုတိယအချိန်တိုင်းပြည်ရဲ့သုံးယူနှစ်ချိုးပြလိုက်ရတယ်ကျွန်တော်မန္တလေးအောက်ကျော်ချမ်းအင်းမန္တလေးအင်ဂျင်ချောင်းဇနာဘုံဆိုတဲ့အမတန်ကျက်တည်ရှိလာတော့စီမျက်နှာကဲ့သို့ညီညာတော့အရှိဘက်မှာနတ်ထိတ်ကြောင့်နောက်ဘက်မှာမြင့်မင်းအေးရဝင်းနဲ့တောင်ဘက်မှာဒုထဝီမြောက်ဘက်မှာမရေယာမြင့်ညာစီးဆင်းလို့ အဲ့ဒီမှာချောင်းနေမြောင်းနေအောင်ပင်လေဆိုတဲ့ကန်ကြီးနဲ့ဇောင်းကလေးဆိုတဲ့ကန်ကြီးနဲ့တောင်သမန်ဆိုတဲ့ကန်ကြီးနဲ့ရွှေလောင်းချောင်းရွှေတချောင်းစတဲ့ရေရှင်စီးနေတဲ့ကျွန်တော်တို့ဝါတာရီဆော့စ်မန်နေဂျ်မန့်ခေါ်တဲ့ရေရင်းမြစ်တွေပြည့်ပြီးတော့ကျွန်တော်တို့ကိုကျွန်တော်တို့စပါးကိုစိုက်ကိုလေကိုထုံပြီးရူးရူးသားသားကိုအင်ဂျီကိုဝါကိုစိုက်ကိုပိုင်းကိုငင်းနဲ့နေခဲ့ကြတာ နေလို့မရတော့ဘူးပညာမတတ်တဲ့ခါအချိန်တန်တော့1948ခုနှစ်ခုသားတော်ဒီဘောမင်းလက်ထက်တတ္တယအချိန်စစ်ဖြစ်တော့ကျွန်တော်တို့သုံးကျိုးကျွန်ဖြစ်ကြပါပဲကျွန်တော်မန္တလေးကိုဖွဲ့တယ်ဗုဒ္ဓင်လောင်းမို့မြူနန်းတီရာဗုဒ္ဓင်လောင်းမို့တဲ့ဗုဒ္ဓင်ဆိုတာဗုဒ္ဓင်ကိုရမြတ်စွာဘုရားအလောင်းမို့လို့ဒီလိုနိုင်ငံတော်ကြီးထူထောင်နိုင်လာလို့ကျွန်တော်တို့ဂုဏ်ယူခဲ့ကြတာ ဗုဒ္ဓင်လောင်းမို့မြူနန်းတီရာမင်းများနောင်ကုန်းပေါင်းနေညွန့်သွေးလေးပါမြေဖို့ကျွမ်းနိုင်ဖုံတော်ဟုံးချောက်ပုံနဲ့ရွာလွန်ပြမွေးလို့ဘေးတော်မြေမှာဖြားသာနှစ်တန်ခုခါရွှေဖုံတော်နေလာဝေဖြာမလဲရနှရွာရည်သူအေး နရွာရည်သူအေးအေးလို့မန္တလေးကိုဖွဲ့တဲ့မဟာကိစ္စတွေ1948ခုနှစ်မန္တလေးနန်းတွင်းမှာလဲပြည်ထနာရီဘောင်းဆုံးတိုင်တာခိုင်နဲ့ကင်းဝန်ခိုင်နဲ့စင်ပြူမရှင်ခိုင်နဲ့စုဖရလခိုင်နဲ့လေတဲ့တွင်းဝန်ခိုင်နဲ့အင်္ဂလိပ်